အမောင်ထဲမှာလင်းအောင်နေအရှုပ်ထဲမှာရှင်းအောင်နေအပူထဲမှာအေးအောင်နေတဲ့ဒီစကားလေးကတိတ်လဲအဖို့တန်ပါလေတိတ်လဲကောင်းမြတ်တဲ့စကားလေးပါပဲဒီခေတ်ဒီအခါဒီလောကကြီးမှာလူတွေဟာအရှုပ်တွေများလာကြတယ်အဲ့တော့အရှုပ်တွေများတဲ့လောကကြီးမှာကိုယ်ဘဝကိုရှင်းအောင်ထားပါဘဝရှင်းတဲ့ပုဂ္ဂိုလ်ဟာဘယ်အချိန်ပြန်တွေးသူကသူ့ဘဝကိုသူလိပ်ပြလုံးတယ်သူ့ဘဝကိုသူကျေနပ်တယ်အဲ့တော့အပူထဲမှာအေးအောင်နေပါအရှုပ်ထဲမှာရှင်းအောင်နေပါအပေါင်တွေကြားထဲမှာလင်းနေအောင်နေပါတဲ့စိတ်ထားလေးကိုအကောင်းဆုံးထားပါစိတ်ထားလေးကိုအေးချမ်းချမ်းလေးထားပါဘဝကိုအေးချမ်းစွာပဲဖြတ်တန်းပါအရှုပ်တွေမလုပ်ပါနဲ့ပူလောင်မှုတွေမဖန်တီးပါနဲ့